ရီဒီဂျစ်တယ် channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ခုကျွန်တော်ရောက်ရှိနေနေရတော့အထက်ကနေပစွန်တော့ကျောင်းသားကျောင်းသူဟောင်းတွေရဲ့ဓမ္မကျင့်များမျက်စရာပူဇော်ပွဲခန္ဓာလေးတို့ရောက်ရှိနေရပဲဖြစ်ပါတယ်။ပရိသတ်များလည်းဒီနေ့ခန္ဓာလေးကိုဘယ်လိုမျိုးအစီအစဉ်လေးနဲ့တင်ဆက်ပေးသွားအောင်မယ်ဆိုတာပရိသတ်ကြီးကကြည့်ရှုခန်းစားအားပေးကြပါဦးခင်ဗျာ။ဆရာရဲ့နာမည်နဲ့ဒီတပွဲလေးတယောက်ပြည့်ခဲ့ပုံလေးကိုလည်းပြပြပေးပါအောင်ခင်ဗျာဆရာနာမည်ကဦးလပေပါပထမအကြိမ်မလုတ်ခင်တဲ့ကွာဒီပွဲဖြစ်ပြအောင်တပည့်တွေကလာတိုင်ပင်ရတယ်လေအဲတိုင်ပင်တဲ့အခါမှာတော့ဆရာခေါင်းငိမ့်လိုက်ကောင်းပါတယ်အသာဥအစီအစဉ်လုတ်ပါဒါမြင့်မြတ်တဲ့အလုတ်ပဲကောင်းတဲ့အလုတ်ပဲဟုတ်လားဆရာတို့ကတော့မဆဘူးဘာလို့လဲဆိုဆရာရည်အတင်းလေးကမင်းတို့တပည့်ကြီးတို့ကြော့ကြခွာလို့ဘလုတ်ကပြောထွက်မယ်ဟုတ်လားပြောလို့လည်းမသိဘူးလေအဲကြောင့်ငြိမ့်နေတာအဲသူတို့ကလာစတော့မှသူတို့ကောင်းတယ်ဆိုတော့ခွင့်ပြုလိုက်တာပါအဲတော့ပထမအကြိမ်ကနေပြီးတော့အခုဓတ္တမအကြိမ်အထိပေါ့ဆယ်ကြိမ်ပြောက်သွားပါပြီအဲ့ဒါဆရာလာခဲ့တာပါအဲကြော့ခါပေါ့โอเคပါခင်ဗျာဆရာအနေနဲ့အားထားကားနဲ့ပြဿနာအောင်ကြောင်းမှာအရင်တော့တာဝန်ထမ်းဆောင်ထားတဲ့အပိုင်းလေးကိုလည်းသိချင်ပါတယ်ခင်ဗျာဆရာတို့ကပြည်သူပိုင်းသိမ့်ပြီးတဲ့အချိန်ကစပြီးတော့ဟုတ်တယ်98ခုနှစ်ဒီเจ้ามาလုပ်ခဲ့တာပေါ့ပြီးတော့မှเจ้าမကြီးအတွက် embellish ပြင်ဆင်ယူလိုက်တယ်ဒီเจ้ามาလုပ်ခဲ့တဲ့တစ်ချိန်လုံးမှာတော့အเจ้าကြီးရတယ်တော်တယ်လေအเจ้าကြီးမရှိတဲ့နောက်တော့ဆရာဆက်ပြီးတော့တာဝန်ကအเจ้าဖြစ်နေတာဝန်ယူထမ်းဆောင်ခဲ့တယ်အကုန်လုံးဆရာမတွေဒီเจ้ามาแค่เลมูซะ3อตัน3นาทีไอ้ห่าเสียมาดิอารมณ์อ่ะซีลงนี่ญีญุตเตะตะแกกูญีกูมองนมะดิโลชิชิกินๆชิจาเลยซีลงเอ้อတော့บาผิดตรงอลุลงอ่ะตึกกองเจ้าอ่ะเลยเว้ยเจ้าบ้าดิแลเลยมาเดพี่รอบาผิดตรงรสัดแลกองเลยเอ้อတော့เปาะราป้อกว่ะเอ้อล่ะบาโอเคပါဆရာကြီးဆရာအနေနဲ့မျက်စရာပူဇော်ပွဲမှာအကြောင်းသားအကြောင်းသူဟောင်းနေရအခုလိုမျိုးပူဇော်ကြတော့တဲ့အတွက်ဆရာရင်ထဲမှာဖြစ်ပေါ်လာတဲ့ဝန်တာပီတီစကားလေးကိုလည်းပြောကြပေးပါအောင်ခင်ဗျာအခုလိုကလေးတွေကအာစရိယဆရာမတွေကိုမမေ့မလျော့ပဲနဲ့သတိတရကြော့ကြတဲ့အတွက်အတိုင်းမသိဝန်တာအထူးသဖြင့်နိုင်ငံညားမှာရောက်နေတဲ့တရုတ်တပည့်လေးတွေအဲ့ဒီတရုတ်တပည့်လေးတွေဆိုရင်နေပေါင်း40ကျော်ကွာသွားပြီ။ကွဲသွားတာ။ကြာလာ။ဒါပေမဲ့သူတို့ကစီဆရာဆရာမတွေမမေ့ကြအောင်နှစ်စင်တဲ့တိုင်အများရာကြော့ဝင်ပို့တော့တယောက်စနှစ်ယောက်စသူတို့လာနိုင်တဲ့လူတွေလည်းအလှည့်ကြလာကြတယ်။အဲ့တော့ဘယ်လိုကျေးဇူးတင်မှလည်းမသိဘူး။ဘယ်လိုချီးကျူးမိမှလည်းမသိဘူး။ဘာအနည်းသာကြီးပဲသူတို့။သူတို့ကဒရိုင်းတီဗီမှာရောက်ဒီမှာဗမာပြည်မှာကြံခဲ့ဒီဆရာမတွေလည်းနှစ်ပေါင်း40ကျော်ကွဲကွာသွားပြီသူတို့မေ့ထားလို့ရတယ်ဖြောက်ထားလို့ရတယ်အဲ့ဒါသူတို့ကမမေ့မဖြောက်ဒီဆရာမတွေဂုံကျေးစုသူတို့အများအားဥထိတ်ထားတယ်အဲ့တော့နှစ်စဉ်အခုပထမအချိန်ကနေတော့အခုဒသမအချိန်ရောက်တဲ့အထိမပြတ်မကွက်သူတို့ကြော့မှုကြီးပေးပို့ပြီးတော့သူတို့ကဒီဆရာမတွေပူဇော်ကြော့ကြတယ်အဲ့ဒါကြောင့်သူတို့အတွက်လည်းပဲအများကြီးချီးလဲကြည်ကျူတယ်လေးလဲလေးစားတယ်ဂုံလဲယူတယ်ဝမ်းလဲအရမ်းပါโอเคပါဆရာကြီးဆရာအနေနဲ့ဆရာတပည့်တွေအားလုံးတွေဆုံးမစကားလေးလေးပြောကြပေးခဲ့ပါအောင်ခင်ဗျာဆရာတပည့်တွေကိုဆုံးမစကားပြောဆိုတော့ဒီတပည့်တွေကဆုံးမစကားပြောစရာမလိုသူတို့ရဲ့အခြေအနေသူတို့ရဲ့အသက်အရွယ်သူတို့ရဲ့အတွေ့အကြုံခုလက်ရှိသူတို့ရဲ့ယက်တည်နေတဲ့သူတို့ဘဝအဲ့ရသူတို့ကဆရာတို့ကဆုံးမစရာမလိုတချို့တပည့်တွေဆိုရိတ်သားတွေဝင်ကြတယ်တချို့အပြီးတမသင်တန်းတွေတက်ကြတယ်အဲ့လိုဘာသာရေးသာသနာရေးနဲ့ပတ်သက်လို့ပဲသူတို့တလေးတစားသူတို့အဲ့လိုလုပ်ကြတယ်ပြီးတော့ခုနကပြောလို့ပေါ့အသည့်အလိမ္မာဉာဏ်ပညာနဲ့လည်းပြည့်စုံတဲ့ကလေးတွေဆိုတော့သူတို့ဆုံးမစကားပြောဖို့မလိုဘူးလို့ထင်ပါတယ်ဒါမှမဟုတ်ဆုံးမစကားကိုမပြောပြရစီနဲ့အာ
စုမုံကောင်းပဲတောင်းပေးပြစီနော်အခုလိုကိုယ့်ရဲ့ကျေးဇူးရှင်ဆရာမတွေကိုကျေးဇူးကိုတိသတဲ့အနေနဲ့မမေ့မလျော့ကြောရတဲ့အကျိုးကြောင့်ဒီတပည့်တွေအားလုံးကိုယ့်ရဲ့ဘိုးဘွားမိဘညီကိုမောင်နှမသားသမီးမြဲမြင့်ဆွေမျိုးသားချင်းတွေနဲ့ဘေးရန်ကင်းကွာသက်ရှိကျန်းမာချမ်းသာပျော်ရွှင်စွာနေနိုင်ကြပါစေမိမိအကျိုးမိသားစုအကျိုးကိုယ့်လူမျိုးအကျိုးကိုယ်တိုင်းပြည်နိုင်ငံရဲ့အကျိုးကိုလည်းပဲစရဘုတ်တိုးပြီးတော့ပြီးဖို့ရွတ်ဆောင်နိုင်ပါစေလို့သူ့မုံကောင်းပြေးပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာသုံးကြခုနောအနာတော့မင်္ဂလာပါမင်္ဂလာပါဦးဝဲနာမည်နဲ့ဒီမျက်စရာပူဇော်ပွဲလေးမှာဦးတာဝန်ယူထားတဲ့အပိုင်းလေးကိုလည်းသိချင်ပါတယ်ခင်ဗျာဦးနာမည်ကဦးအောင်ခင်ဖြစ်ပါတယ်ဒီမျက်စရာပူဇော်ပွဲမှာအတွင်းမှုတာဝန်ကိုတာဝန်ယူထားတာပါဟုတ်ကဲ့ပါခင်ဗျာဦးတို့ဒီမျက်စရာပူဇော်ပွဲလေးစီစဉ်ပြည့်ခဲ့ပုံလေးကိုလည်းပြပြပေးပါအောင်ခင်ဗျာအဲဦးတို့စပြီးတော့စီစဉ်ပြည့်ခဲ့တာလွန်ခဲ့တဲ့10နှစ်ပေါ့နော်အတိအကျပြောရင်2005ခုနှစ်မှာတချို့ဆရာမတွေကနွန်ပါကြတယ်အဲ့ဒီမှာဆရာတယောက်ဆိုရင်အင်္ဂလိပ်စာတင်ပေးတဲ့ဆရာအဲ့ဒီဆရာဆိုရင်ဆုံးပါသွားတယ်အဲ့ဒါဆုံးပြီးမှသွားပြီးတော့နာရီပဲကူရတာမျိုးဆိုတော့မဖြစ်တော့ဘူးအသက်တင်ကြကြည့်တဲ့တို့ရဲ့ဆရာမတွေတို့တော့တို့တွေစုပြီးကတော့ကြရအောင်ဆိုပြီး2005ခုနှစ်ကစပြီးတော့ပေါ့နော်အသက်တင်ကြကြည့်တဲ့ဆရာမတွေကိုကတော့လာလိုက်တာအခုဆိုရင်10နှစ်ပေါ့အားလုံးပေါင်းဒီနှစ်ဆိုရင်ဆရာမပေါင်း54ဦးအထိတိုးမြင့်ပြီးတော့ကတော့လာနိုင်ပါတယ်ဟုတ်ကဲ့ခင်ဗျာဒီကနေ့ပြင်ပါတယ်မျက်စရာပူဇော်ပွဲလေးဟာဆယ်ကျင်းမြောက်ပြင်ပါတယ်မျက်စရာပူဇော်ပွဲလေးပေါ့နော်နောက်နှစ်တွေမှာရောဆက်လက်ပြင်ပါဖို့အစီအစဉ်တွေရှိနေလဲသိကြပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့နောက်နှစ်တွေလည်းပဲလက်ဆင့်ကမ်းပြီးတော့ကောင်းမြတ်တဲ့အမွေကိုကျွန်တော်တို့ဆက်ပြီးစူးစမ်းဆောင်ရွက်သွားမှာပါအစပိုင်းတော့ကျွန်တော်တို့ကဆရာမတူဦးကို3000လောက်ပဲကတော့နိုင်ရာနေအခုဆိုရင် 6000 အထိကျွန်တော်တို့ကတော့ပါတယ်နောက်ပထမပိုင်းမှာဆရာမအယောက်20 30အဲ့ဒီကနေအခုဆိုရင်အယောက်50ကျော်ပေါ့နော်အဲ့ဒီပြင်ဆရာဇမတွေရဲ့ကျမ်းမာရေးစောင့်ရှောက်မှုဆိုပြီးတော့နှစ်စဉ်ကတော့ပြီးပို့တဲ့အလူငွေရံပုံငွေတွေကိုဗန်မာငွေစုစာအုပ်နဲ့သိန်း100တိတိပထမပုဂ္ဂလိကဗန်မာထည့်ထားတော့အဲ့ဒီကတိုးပွားတဲ့အတိုးအညွန့်လေးတွေကိုလည်းဆေးရုံတက်တဲ့ဆရာမကြီးတွေနေ့တိုင်းမကောင်းတဲ့ဆရာမတွေတချို့ကွယ်လွန်သွားတဲ့ဆရာမတွေအဲ့ဒီနာရီနဲ့ကျမ်းမာရေးဆောက်ရှောက်မှုကိုပါဆက်ပြီးတော့ညစီယာပူဇော်ပွဲဖြစ်မြောက်ရေးကော်မတီကဆက်လက်ပြီးတာဝန်ယူပြီးတော့ဆောင်ရွက်နေပါတယ်။နောက်နှစ်နောက်တည်းလည်းဆက်ပြီးဆောင်ရွက်သွားမှာပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီကနေ့ညစီယာပူဇော်ပွဲမှာငွေတော့အကြောင်းသားအကြောင်းသူဟောင်းတွေပြန်လည်ဆုံတွေ့ရတဲ့အတွက်ဦးတို့ယင်ထဲမှာဖြစ်ပေါ်လာတဲ့ဝန်ထမ်းပြည်စကားလေးကိုလည်းကြားချင်ပါတယ်ခင်ဗျာ။ဟုတ်ပါတယ်။အဲ့တော့ဒီနေ့တနေ့မှတခါဒီကျောင်းတော်ကြီးမှာလာပြီးတော့ညစီယာပူဇော်ပွဲလုပ်တဲ့အခါမှာအံကရောကျောင်းသူကျောင်းသားဟောင်းနေကြီးပဲတွေ့ပြီးပျော်ရတာတည်းမကပါဘူးဆရာမကြီးတွေကလည်းဖိတ်စာသွားပေးကြတဲ့ကဒီနေ့ကိုစောင့်နေတာပြင်ဆင်ယူပြီးကြတဲ့ကဒီလိုဆရာကတော့ပဲရောက်မှအတူတူအစာတင်ခဲ့တဲ့ဆရာမတွေပြန်တွေ့ရတယ်တပည့်တွေကိုတွေ့ရတယ်အဲ့ဒီအတွက်ပီတိဟာဟိုပြောမကုန်နိုင်တော့အောင်အကြီးမားတဲ့အတွက်ကြောင့်နှစ်တိုင်းတစ်တိုင်းကဟိုဘယ်နှစ်ဖိတ်စာလာပေးမလဲဆိုအဲ့ဒါလောက်ထိကိုပြောရွှင်နေတဲ့ဆရာပါကြီးတွေတွေ့ပါတယ်။ဒါကြောင့်မလို့ညီငယ်အညီမငယ်တွေရောလောက်ပေါ်ကိုင်ပဲရွယ်သူတန်းသူတွေရောကိုယ့်ကိုပညာသင်ပေးတဲ့အတန်တော်တန်တာခိုင်းဝင်ဆရာမတွေရောဒီနေ့လိုပွဲမျိုးမှာဆုံဆုံညီညီပြောရွှင်ရွှင်တွေ့ရတဲ့အတွက်ဦးတို့အနေနဲ့လည်းအမှုဆောင်ကော်မတီရဲ့ကိုစားအတိုင်းမတိဝန်တာပီတီဖြစ်ရပါတယ်။ဟုတ်ကဲ့ပါဦးရေအနန္တောအနန္တငါးပါးတွေမှာတပါးပါဝင်ဖြစ်တဲ့မျက်ဆရာမတွေကိုဒီကနေ့မျက်စရာပူဇော်ပွဲမှာဥရောအနေနဲ့ကြတော့ရတဲ့အတွက်ဥရောယင်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်လေးတွေလည်းသိကြပါရခင်ဗျာဥရောကလေနှစ်တိုင်းကြတော့တိုင်းအဲ့ကွယ်လွန်ပြီးတော့ဆရာမကြီးတွေရောမနေ့ပိုင်းကဆွန့်ကတ်တယ်ပေါ့နော်အမျှဝေတယ်နောက်ကော်မတီတွေကလည်းလှုပ်ရင်းနဲ့ဆုံးပါတဲ့ကော်မတီဝင်တွေရှိတယ်
မနစ်ကဆိုရင်တော့တယောက်အမျိုးသမီးပေါ့နော်ဆုံးပါသွားတယ်အဲသူတို့တွေဆိုရင်လည်းဥရောကဒီလိုလောက်တဲ့ကုသကောင်းမှုပေါ့နော်အမျှဝေတယ်ဝန်တာပီတီရတော့လေဟိုတန်းနိုင်တဲ့လောက်နေရောင်းများရောင်းတူကြတယ်ခုနတော့ဆိုရင်ဥအပြင်ဘက်မှာတွေ့တယ်ငွေ9သိန်းတောင်လွှဲလိုက်တယ်ဟိုမလာနိုင်လို့ပေါ့နော်လှမ်းပြီးတော့လှူတာပေါ့နော်အဲဒါကြောင့်အနန္တအနန္တခိုင်းဝင်ဆရာဆရာမတွေကိုအခုလိုပေါ့နော်ဝိုင်းပြီးတော့ကြိုးစားပြီးတော့နှစ်စဉ်လူတန်းနိုင်တဲ့အတွက်ရရှိတဲ့ဝန်တာပီတီကတော့ဟိုပြောမကုန်တော့အောင်ပါလို့ပဲဆိုချင်ပါတယ်ညီလေးရယ်နော်ဟုတ်ကဲ့ပါဦးရေဒီနေ့မျက်စိရဘူးဆိုပေမှာအကြောင်းမျိုးကြောင့်မလာဖြစ်နိုင်တဲ့အကြောင်းသားအကြောင်းသူဟောင်းနေတဲ့အတွက်ကျွန်တော်တို့ရဲ့မြောက်ရီဒီဂျစ်တယ်ချန်နယ်ကနေတစ်ဆင့်ဗာများပြောကြားချင်ပါသေးတယ်ခင်ဗျာအကြောင်းမျိုးကြောင့်အဝေးရောက်နေလို့မလာနိုင်တဲ့ဆရာဟိုဆရာဆရာမတွေရောကျောင်းသူကျောင်းသားဟောင်းနေရောလည်းပဲအခု၁၀ချိန်မြောက်ပါအူရိုအနေနဲ့ MRTV4 ရောအများပြည်ရုပ်တံရောဟိုပါအကူညီတောင်းပြီးတော့အခုလိုအတန်လွင့်ပြီးတော့လေလိုက်ရနေပါထောက်ပြန်မှာဖြစ်တဲ့အတွက်မလာနိုင်ပေမဲ့ရုပ်တံဗန္ဒရာပြင်ပေါ်ကနေကြည့်ပြီးတော့ဂုံယူဝမ်းတာပါလို့အူအနေနဲ့ဒီနေရာကနေပြောရင်းနဲ့နှုတ်ခွန်းဆက်ချင်ပါတယ်ဟုတ်ကဲ့ပါဦးရေအခုလိုဖြစ်ကြပြီးတဲ့ဦးကျွန်တော်တို့များရီဒီဂျစ်တယ်ချန်နယ်ကနေအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဒီကလည်းအခုလိုလာရောက်ပြီးတော့တကူတကအင်တာဗျူးပေးတဲ့ပြပတီကိုကျေးဇူးတင်ရှိပါတယ်ကွယ ဆက်ပြလိုက်တယ်အားသာကနေပဇွန်တော်အောင်ចောင်းသားចောင်းလိုဟောင်းနေတဲ့တသမာချင်းညောင်းမျက်စိရဘူးဆိုပဲခဏလေးကိုကြည့်ရှုလိုက်ရလို့ပိတ်သမ ्या ကကျန်တဲ့နှစ်သက်လေးမယ်လို့မျှော်လင့်မိပါတယ်ခင်ဗျာခမှန်ပြီးတော့လဲအစီအစဉ်ကောင်းတွေကိုတင်ဆက်ပြီးတော့မှာမလို့ပိတ်သမ ्या ကစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာယခုလိုကြည့်ရှုနေကြတဲ့ပိတ်သမ ्या အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ပိတ်သမ ्या အားလုံးပဲချွန်းလန်းချမ်းမြေကြပါလိမ့်ခင်ဗျာချော့ပါ၆ခါမြောက်ခါပင်ငါပေပြင်းလေးစာသိပ်ပါမချမ်းပြန်ကင်းဝေးနီးဝေးညွန်ပြဆုံးမတွန်တင်ခရမျက်နှာယုံယုံရွှင်ရွှင်